life ကတော့ကျွန်တော်ပြောနေကြအတိုင်းစရတာပေါ့ဗျာအသက်ကိုညံဆောင်ပါတယ်အသက်ကိုညံဆောင်တဲ့တယောက်နဲ့တယောက်ဖေးမကူညီကြပါကိုချင်းစာတရားထားကြပါစစ်အာဏာရှင်စနစ်ကိုရင်ထဲအသေးသေးကနေနော်ဘာကြောင့်မုန်းသင့်နေဆိုတာကိုသိအောင်လုပ်ပြီးမုန်းကြပါလို့ပြောနေတယ်ဒီ live ကိုစပြီးတော့ဖွင့်တယ် live ကိုစပြီးဖွင့်ပြီးတော့ပြောတဲ့အခါကျတော့ပမာပြီမှာပေါ့နော်အခုဆိုလို့ရှိရင်ဗကိုးဘတ်မှာဆိုလို့ရှိရင်ရေဒီအရန်ကြီးနေတယ်ဟာကျွန်တော်တို့ကဗကိုးဘတ်မှာရေဒီအရန်ကြီးနေလို့လူဦးရေပေါ့တောင်ကနန်းနဲ့ခြီးပြီးတော့ဒုက္ခတွေရောက်နေပြီးအခက်ခဲတွေဖြစ်နေပြီဆိုပြီးတော့ကျွန်တော်တို့ကပြောမယ်ကြံရုံရှိသေးတယ်အစ္စရေးမှာလူဟာထောင်နဲ့ခြီးသေးကုန်ပြီနော်ဂါဇာမှာပြေးတဲ့လူဟာသိမ်းကျော်နေပြီလက်နက်ကြီးတွေကပြစ်နေပြီအဲ့ဒီအပြင်မှာတကယ်သတင်းတော့တွေကအဲ့ဂါဇာလိုအစ္စရေးလိုနိုင်ငံမျိုးတွေမှာသတင်းတောက်တွေကနိုင်ငံတကာသတင်းတောက်တွေကအမြဲတမ်းရောက်ကျွန်တော်တို့ဘကိုးတို့ဘာတို့ဘက်မှာကြတော့ကို့ပြည်တွင်းသတင်းတောက်ကလေးတွေเนาะပြည်တွင်းသတင်းတောက်ကလေးတွေတလောက်ပဲရှိတယ်နောက်တစ်ချက်ကနိုင်ငံတကာမှာဗမာပြည်ရေးကိုဘလူကစဉ်းစားမှာလဲကျွန်တော်တို့ကျွန်တော်အမြဲတမ်းပြောနေတဲ့ကိစ္စကကို့ကိစ္စကိုကို့ဟာကိုပဲအရင်ရှင်းရမှာကို့ကိစ္စကိုကို့ဟာကိုပဲအရင်ရှင်းရမှာကိုယ်ကိစ္စကိုအရင်ရှင်းဖို့အခါမှာအတွေးခေါ်ကအရင်ရှင်းဖို့အရေးကြီးတယ်ကိုယ်ကိစ္စကိုကိုယ့်ဘာသာကိုယ်ပဲရှင်းရမယ်အခါမှာနော်ကိုယ်ဘယ်လိုရှင်းရမယ်ဆိုတဲ့အတွေးခေါ်ပြတ်ဖို့အရေးကြီးတယ်အပြုသူအသစ်တို့ဖြစ်သူအဟောင်းတို့ဒါမျိုးတွေနဲ့လုပ်လို့မရဘူးပြုသူအသစ်ဖြစ်သူအဟောင်းဘာလဲဖြစ်သူအသစ်ပြုသူအဟောင်းအဲ့ဒါမျိုးတွေလုပ်နေလို့မရဘူးတရားဥပဒေတို့ဘာတို့နဲ့သွားရတဲ့ကိစ္စပေါ့ဗမာပြည်မှာကအဝေးလေးလေးတွေဖြစ်နေတာဝမ်းကြီးပပဒူဝေဝေတွေဖြစ်နေတာပြုသူအစ်ဖြစ်သူအဟောင်းတို့ရှေးဘဝကတော့နောက်ဘဝကတော့လာမယ့်ဘဝတို့ဒါမျိုးတွေနဲ့သွားနေတာကျွန်တော်တို့ပြည်သူလူထုကတည်တည်ချာချာသိအောင်ကျွန်တော်တို့ဘယ်လိုရှင်းပြမလဲအခုဘကိုးမှရည်ကြီးတယ်ကိုတန်းအောင်ရေပေါ့နော်အခုဘကိုးမှရည်ကြီးတယ်ဘကိုးမှရည်ကြီးတာဘာဖြစ်လို့ရည်ကြီးတာလဲဘကိုးမှရည်ကြီးတယ်ဘာဖြစ်လို့ရည်ကြီးတာလဲအစိုးရမကောင်းလို့ဟာအဲ့တော့အစိုးရမကောင်းဘူးလို့ပြောတိုင်းကိုကကိုစိုးသူရရဲ့သတိရတယ်အစိုးရမကောင်းဘူးလို့ပြောတိုင်းဒီတိုင်းအစိုးရကိုမကောင်းဘူးလို့ပြောလို့မရအောင်အစိုးရသာကောင်းတယ်ဆိုရင်ဟေ့မြစ်ကြောင်းနေရှင်းထားမယ်နော်ရေလမ်းကြောင်းနေရှင်းထားမယ်မင်းအိမ်ရှိရအိမ်ရှိမြောင်းနေရှင်းထားမယ်အမိုက်တွေသိမ်းထားမယ်ဒါမျိုးဆိုလို့ရှိရင်ရေကြီးရင်တော့မှသူ့ဟာသူခဏပဲကြီးပြီးတော့အချိန်နဲ့ပြန်ပြီးတော့ကျသွားမယ်ရေစည်းရေလာကောင်းရင်ရေစည်းရေလာကောင်းလို့ရှိရင်ရေကခဏလေးပဲတက်လာမယ်ပြီးရင်ကျသွားမယ်ဒါတွေကိုမလုံနိုင်လို့အစိုးရမကောင်းလို့ငါတို့ကရေကြီးတာကိုပို့ပြီးတော့ခံရတယ်ဟာသွေးလွန်တုပ်ကွေးတွေဖြစ်တယ်သွေးလွန်တုပ်ကွေးတွေဖြစ်တယ်ဆိုလို့အစိုးရမကောင်းလို့ဖြစ်တယ်ဘာဖြစ်လို့သွေးလွန်တုပ်ကွေးဖြစ်တာအစိုးရမကောင်းတာနဲ့ဆိုင်လဲအချင်းပေါက်ဖွားမှုတွေရှိတယ်ဒီချင်းပေါက်ဖွားမှုတွေဟိုသာငါတို့ကကြိုတင်ပြီးတော့ကာကွယ်နိုင်တဲ့ပိုးသက်ဆေးတွေဖြန့်ထားလို့ချင်းတွေသေးကုန်နေဆိုလို့ရှိရင်ငါတို့သွေးလွန်တုပ်ကွေးဖြစ်တာနဲသွားမှာပေါ့အဲ့တော့ကျွန်တော်တို့ကတစ်ခါတစ်ခါကြာရင်ကျွန်တော်တို့ရှိမှရှိနေတဲ့လူတွေကအစိုးရမကောင်းဘူးအစိုးရမကောင်းဘူးအစိုးရမကောင်းဘူးပဲပြောနေတာဘာကြောင့်အစိုးရကောင်းဖို့လိုသလဲဆိုတဲ့ကိစ္စကိုပြည်သူလူထုကိုရှင်းပြဖို့ကြာတော့ကျွန်တော်တို့ရှိမှတော်တော်အားနည်းတယ်ပြည်သူကလည်းအကုန်လုံးသိနေတာမဟုတ်ဘူးကျွန်တော်တို့ပြည်သူကအကုန်လုံးမသိလို့ဥပမာအခုရေကြီးတယ်ပြောကြည့်လိုက်အေမီဇန်ဟိုကတော့ပါအေမီဇန်သေးပါလို့ရေကြီးတယ်ပြောရင်တော့မှယုံတဲ့ပြည်သူလူထုကရှိနေတော့ငကားမသေးပါလို့အေမီဇန်သေးပါလို့ရေကြီးတယ်ပြောလို့ရှိရင်ယုံတဲ့လူကနော်ယုံတဲ့လူကတချို့တော့ကရှိနေတော့မရိုက်ရတီလာရေရိုက်ရတီလာကိုလည်းပြောလိုက်မယ်အေမီဇန်သေးပေါလို့ပေါ့ကတော့ပါရေကြီးတယ်ပြောရင်ယုံမဲ့လူကတော့ကလောက်ရှိတယ်ဗမာပြည်မှာဘာမှညာမှမသိတဲ့ဟာတွေကိုရှောက်ပြီးတော့ဘယ်လိုပြောမလဲဆိုတော့စစ်တပ်ကနေပြီးတော့ဝါဒတွေဖြန့်ထားနော်ဘာသာရေးအယောင်ဆောင်ထားတဲ့သင်ငန်းယုံထားတဲ့ဘာသာရေးဘာမှညာမှမသိဘဲနဲ့စားကောင်းတောက်ကောင်းအရေးချုံထားတဲ့ဘာသာရေးဆရာတွေကလည်းရှောက်ပြီးတော့ဒီလိုတွေပြောတဲ့အခါကျတော့ဒီတိုင်းပြည်မှာနောက်ပညာကလည်းကောင်းကောင်းမတက်နော်ပညာတက်တယ်မတက်ဘူးဆိုတဲ့ကိစ္စကခင်ဗျားတို့ကိုစာဖတ်ပြီးဆယ်တန်းအောင်တဲ့ကိစ္စကိုပြောနေတာမဟုတ်ဘူးဘဟုသူတာတွေအတွေ့အခေါ်တွေဒါမျိုးတွေကလည်းမရှိဘူးအသက်ကြီးရင်ငါပြောတာမှန်တယ်ဆိုပြီးတော့ခင်ဗျားတို့ကိုမှတ်ခိုင်းထားတဲ့လူဒီလူအတိုင်းဝိုင်းကြီးမှာကျွန်တော်တို့ကတိတိချာချာပြောဖို့လိုတာအခုဆိုလည်းရှိလို့ရှိရင်လည်းဟာ UNG ကလုပ်ရင်အကုန်ကောင်းတယ်အကုန်ကောင်းတယ်ဟုတ်ပြီ UNG ကနေပြီးတော့ Federal Democracy ပြောထားပြီးဟဲ့ဆိုလို့ရှိရင်ကဲရှစ်ပြည်နယ်ဆိုလို့ရှိရင်ရှစ်ပြည်နယ်ကနော်
မင်းတို့အန်ယူဂျီကတော့ဘဟုအစိုးရလှုပ်ရှိပြီနေရဟိုဘယ်လိုပြောမလဲပြည်နယ်ခေါင်းဆောင်တွေပြဆိုလို့ရှိလို့ရှိရင်လဲအန်ယူဂျီမှာပြเสียရမှာရှိဘူးအဲ့တော့ခင်ဗျားတို့ကနိုင်ငံတကာကိုသွားပြောတယ်သွားပြောတယ်သွားပြောတယ်ဆိုတာခင်ဗျားတို့ပြောချင်တိုင်းပြောလို့ရတာမဟုတ်ဘူးကိုစိုးရရထွက်ရဲ့သတိရတယ်ခင်ဗျားတို့သွားပြောချင်တိုင်းပြောလို့မရဘူးခင်ဗျားတို့ကဖက်ဒရယ်ပြည်ထောင်စုဖက်ဒရယ်ပြည်ထောင်စုငါတို့ဘက်ကတိုင်းရင်းသားတွေပါတယ်တိုင်းရင်းသားတွေပါတယ်ဆိုလို့ရှိလို့ရှိဟာကဲရှမ်းပြည်ရဆိုလို့ရှိရင်ရှမ်းမှာနှစ်ဖွဲ့ရှိရင်အဲ့နှစ်ဖွဲ့ကခေါင်းဆောင်ကဒါရှမ်းပြည်နယ်မှာဆိုလို့ရှိလို့ရှိရင်မြို့တော်ဝင်နေပေါ့ဒါမှမဟုတ်လို့ရှိလို့ရှိရင်နယ်ပိုင်နေပေါ့ကျွန်တော်တို့ကသေးသေးချာချာကျွန်တော်တို့ကပြောပြနေတာခင်ဗျားတို့အန်ယူဂျီကိုကျွန်တော်တို့ကအဖွဲ့အစည်းအဖြစ်သတ်မှတ်တယ်ခင်ဗျားတို့ကိုနောက်တစ်ချက်ကကျွန်တော်ပြောပြမယ်ခင်ဗျားတို့ပြောတယ်ဗိုလ်ချုပ်အောင်ဆန်းဗိုလ်ချုပ်အောင်ဆန်းဗိုလ်ချုပ်အောင်ဆန်းခင်ဗျားတို့ကျွန်တော်ထပ်ပြောဦးမယ်နော်ဗိုလ်ချုပ်အောင်ဆန်းဘာဖြစ်လို့ဗိုလ်ချုပ်အောင်ဆန်းဖြစ်တယ်လဲဘာကြောင့်ဗိုလ်ချုပ်အောင်ဆန်းဖြစ်တယ်လဲဆိုတဲ့ကိစ္စကိုကျွန်တော်ပြောပြမယ်ဗိုလ်ချုပ်အောင်ဆန်းကတာဝန်ယူတတ်တယ်တာဝန်ယူတတ်တဲ့အပြင်မှာဗိုလ်ချုပ်အောင်ဆန်းကဟိုဆုံးဖြတ်ချက်တည်တည်ချာချာချရဲတဲ့ဒေါ်အောင်ဆန်းစုကြည်နဲ့ဗိုလ်ချုပ်အောင်ဆန်းနဲ့လည်းမတူဘူးဗိုလ်ချုပ်အောင်ဆန်းကတည်တည်ချာချာဆုံးဖြတ်ချက်ချပြီးသူတည်တည်ချာချာလုပ်ရဲတယ်အဲ့ဒါကဘာကိုပြောတာလဲဆိုတော့ဗိုလ်ချုပ်အောင်ဆန်းလွတ်လပ်ရေးယူမယ်လုပ်တဲ့အချိန်မှာဗမာပြည်ကွန်မြူနစ်ပါတီကလူတွေကသဘောမတူတိုင်းရင်းသားတချို့တဝက်ကသဘောမတူသဘောမတူလို့ရှိရင်အဲ့သဘောတူမဲ့ဟာကိုဗိုလ်ချုပ်အောင်ဆန်းအဆောက်မနေဘူးတခင်သန်းထုံးနဲ့စုံလိုက်တခင်ဆိုးနဲ့စုံလိုက်ငါတို့အားလုံးသဘောတူမှလွတ်လပ်ရေးယူမယ်မလုပ်ဘူးဟဲ့အောင်နေမင်းတို့ဘယ်ကောင်းမှမပါဘူးမလားမပါလို့ရှိလို့ရှိရင်မင်းတို့ကမင်းတို့ဒိုးလိုက်တော့ဆိုပြီးတော့သူ့ဟာသူသူ့အဖွဲ့နဲ့သူ့အုပ်စုနဲ့သူသွားယူကျွန်တော်ပြောချင်တာကခမရတို့ UNG ကတကယ်လုံမဲ့ဟိဆိုလို့ရှိရင်ငါတို့ UNG ကလုံတယ်ငါတို့ NLD ကလုံတယ်ဆိုပြီးခမရတို့လုံလာခမရတို့တမိုင်းတွေကိုတည်တည်ချာချာပြန်ဖတ်လို့ရှိလို့ရှိရင်ခမရတို့ကကောင်းတာယူတာမဟုတ်ဘူးဘိုးကျောင်းအောင်ဆန်းခမရတို့ကကောင်းတာယူလာမဟုတ်ဘဲနဲ့ဘိုးကျောင်းအောင်ဆန်းဟိုပလာတာစားတာငါလဲကြိုက်လို့သိရပါအကြီးရေပဲပြုတ်နေတယ်ဗျာစားခြင်းနဲ့ဆိုပြီးခမရတို့ရှောက်ပြောနေတာခမရတို့ဗိုလ်ချုပ်အောင်ဆန်းဘာတွေလုတ်ခဲ့သလဲဆိုတော့ကောင်းရကောင်းချောင်းတွေကိုခမရတို့တည်တည်ချာချာယူလာဗိုလ်ချုပ်အောင်ဆန်းရှင်းရှင်းလေးရဲ့ပြည်သူလူထုကိုဂတိပေးလိုက်တယ်ပြည်သူလူထုကိုဂတိပေးတယ်တနေ့တော့တွေ့လွတ်လပ်ရေးယူမယ်ဗိုလ်ချုပ်အောင်ဆန်းကောင်းတာမကောင်းတာကိုကျွန်တော်ပြောနေတာမဟုတ်ဘူးနော် तू မှန်တာမမှန်တာကိုကျွန်တော်ပြောနေတာမဟုတ်ဘူး तू ရဲ့ဆုံးဖြတ်ချက်နဲ့ तू လုတ်တဲ့ကိစ္စကိုကျွန်တော်ပြောပြနေတာဗိုလ်ချုပ်အောင်ဆန်းပြည်သူကိုဂတိပေးတယ်ငါတို့လွတ်လပ်ရေးကိုတနေ့တွင်းကျွန်တော်ရအောင်ယူပေးမယ်သခင်သန်းထွန်းတို့သခင်ဆိုးတို့ကအင်္ဂလိပ်ကငါတို့ကိုမဖြစ်မနေလွတ်လပ်ရေးပေးရမှာပဲသခင်ဆိုးတို့သခင်သန်းထွန်းတို့ကျန်တဲ့တိုင်းရင်းသားခေါင်းဆောင်တွေကငါတို့ကလွတ်လပ်ရေးကတိုက်လဲရမှာပဲမတိုက်လဲရမှာပဲငါတို့ကအင်္ဂလိပ်အရှုံးကိုစောင့်ပြီးယူလို့ရှိရင်ငါတို့ကပို့ပြီးတော့ရမယ်ဘုရားဆန်းမရဘူးပြည်သူလူထုကိုငါဂရီပေးထားပြီးသွားပြီမင်းတို့ဟိုပို့ရတာတွေလိုရတာတွေငါနားမလဲဘူးရော့ပရမရော့နဂါဆိုပြီးတော့ဘုရားဆန်းလွတ်လပ်ရေးသွားယူအဲ့တော့ဗိုလ်ချုပ်ဆန်းအဲ့လိုလွတ်လပ်ရေးသွားယူတဲ့ခါကျတော့ဗမာပြည်မှာအဆိတ်ဆိတ်မောမောကွဲတာပဲဖာစာပါလာကနေပြီးတော့ကွန်မြူနတီကိုဟဲအောင်နေဒီကွန်မြူနတီဒိုးလိုက်တော့ဆိုပြီးတော့ဗိုလ်ချုပ်ဆန်းခွတ်ထုတ်လိုက်တာပဲဖာစာပါလာအဖွဲ့ချုပ်တည်းကနေဗမာပြည်ကွန်မြူနတီပါတီတို့ဘာလို့ရှိသမျှ तू နဲ့မတည့်တဲ့လူမှသမျှ तू အကုန်မောင်းထုတ်လိုက်ကျွန်တော်ပြောတဲ့ဆိုတဲ့ဟာခမည်းတော်ပြောနေတဲ့ညီညွတ်ရေးညီညွတ်ရေးဆိုတာခမည်းတော်အချောင်ခိုဖို့ညီညွတ်ရေးပြောနေတာကျွန်တော်ထပ်ပြောဦးမယ်ခမည်းတော်ပြောနေတဲ့ညီညွတ်ရေးဆိုတာခမည်းတော်အချောင်ခိုတဲ့ညီညွတ်ရေးကိုပြောနေတာခမရတို့ပြောနေတဲ့ညီညွတ်ရေးဆိုတာခမရတို့အချောင်ခုံမဲ့ညီညွတ်ရေးကိုပြောနေတာတကယ်လုံးမဲ့ညီညွတ်ရေးကိုခမရတို့ပြောနေတာမဟုတ်ဘူးခမရတို့ပြီးသွားရင်ညီညွတ်ရေးညီညွတ်ရေးပြောပြီးသွားတဲ့အခါကျလို့ရှိရင်ခမရတို့ထပ်ပြောတယ်ဘာပြောလဲတူတာတွဲလုံးမဲ့မတူတာခွဲလုံးမဲ့တူတာတွဲလုံးမဲ့ညီညွတ်ပြီဆိုမှတော့မတူတာရောရှိစရာလိုမလားညီညွတ်ပြီနော်ညီညွတ်ပြီအကုန်လုံးမဲ့ဟေးဆိုလို့ရှိရင်ခမရမတူတာရှိရောမလားအကုန်တူးနေပြီပေါ့ညီညွတ်ပြီပဲဟာအဲ့တော့တခါတခါကျရင်ကိုဘာလုပ်မလဲဆိုတဲ့ကိစ္စကိုကိုယ့်ဟာကိုယ်သိအောင်အရင်ဆုံးစဉ်းစားရတယ်။ကိုဘာလုပ်မလဲဆိုတဲ့ကိစ္စကိုကိုယ့်ဟာကိုယ်အရင်ဆုံးသိအောင်စဉ်းစားရတယ်။အခုတခါတခါကျလို့ရှိရင်ဒီထဲမှာလာပြောနေတဲ့ညီငယ်တွေရှိတယ်။မင်းတို့စိတ်မဆိုးဘူးရီပြနေတာ။ရီပြနေတာဘာဖြစ်လို့ပြလဲဆိုတော့ညီလေးကိုခေကိုအခါနဲ့ကိုရှိတယ်။ငါခေငါအခါတုန်းကငါကနော်ငါသက်18နှစ်နဲ့အဲ့တဲ့21နှစ်လောက်အထိငါတော်လှန်ရေးထဲမှာငါသွားပြီးတော့ငါစစ်တိုက်တာ
မင်းတို့အခုငွေဦးတော်နိုင်ရေးကာလမှာမင်းကြီးမင်းတို့အခုညီကိုရွယ်တွေအသက်30အောက်တည်းဟာမင်းတို့ကြိုက်တဲ့အချိန်တော့ခိုလို့ရတယ်မင်းတို့ကတော့ခိုမဲ့သမိုင်းလည်းမရှိဘူးမင်းတို့တော့ခိုဖို့ပြောနေတာမဟုတ်ဘူးမင်းတို့ကဟိုလူပြောပြလို့ရှိရင်လည်းဒီကောင်ကဆရာကြီးပဲဒီကောင်ကဘာကြီးပဲမင်းတို့စိတ်ဆိုးလို့ပြောတာမဟုတ်ဘူးမင်းတို့ကအခွင့်အရေးတွေရှိတယ်အမေရိကန်မှာပဲဖြစ်ဖြစ်အခုငါတို့နိုင်ငံမှာပဲဖြစ်ဖြစ်လူငယ်တယောက်ဟာသူ့နိုင်ငံထဲမှာသူ့အခြေအနေရသူပေးထားတဲ့စစ်ထဲဝင်လူတိုင်းမဖြစ်မနေစစ်ထဲဝင်ရမယ်ဆိုလို့ရှိရင်စစ်ထဲပေါ်ဝင်ရတယ်စစ်ထဲမဝင်တဲ့ကောင်ကကတော့ပါရဲ့ဗမာလူပြောတဲ့ဆိုလို့ရှိလို့ရှိရင်ဟိုဘယ်လိုပြောမလဲဆိုတော့ယောက်ျားကောင်မဟုတ်တော့ဘူးဆိုတဲ့ပုံစံမျိုးပါဖြစ်သွားအဲ့တော့ဒါမင်းတို့ရှင်းပြပေးတာမင်းတို့ပြောချင်တာပြောမပြောချင်တယ်ငါတို့ကဂယုဆိုင်နေတာမဟုတ်ဘူးဒါပေမဲ့အချိုးအချောင်းကိုပြောပြနေတာငါတို့ခေငါတို့အခါမှာငါတို့လုံနိုင်တယ်လို့လို့နိုင်ငံရချောင်းငါတို့ရောက်သွားတဲ့အခါမှာလည်းငါတို့လုံနိုင်တယ်လို့လို့အခုလည်းလုံနိုင်တယ်လို့လို့လုံနိုင်တယ်လို့လုံနေတဲ့အချိန်မှာဘယ်တော့ပဲဖြစ်ဖြစ်ပြည်သူကိုပညာပေးတာကအမြဲတမ်းပညာပေးရတယ်မျိုးချစ်ရခိုင်ပဲဖြစ်ဖြစ်လမ်းပြကျော်ပဲဖြစ်ဖြစ်တန်းကျော်ထေးပဲဖြစ်ဖြစ်ကိုမောင်ဦးပဲဖြစ်ဖြစ်ပြည်သူလူထုကိုအမြဲတမ်းပညာပေးရတယ်ဟန်စော်ကိုဟန်စော်ပေါ့နော်ဘာဖြစ်လို့လဲဆိုတော့အင်တာတက်ပြီးရင်လက်ဆေးပါဆိုတဲ့ဟာကိုစာရေးထားတယ်လို့ပဲအင်တာတက်ပြီးရင်လက်ဆေးပါဆိုပြီးစာရေးထားတယ်လို့ပြည်သူလူထုကိုရောမျိုးဆက်သစ်တွေရောမျိုးဆက်အဟောင်းတွေရောအမြဲတမ်းအသိပေးနေရတယ်အင်တာတက်ပြီးရင်လက်ဆေးရမယ်ဆိုတာလူတိုင်းသိတယ်ဒါပေမဲ့ဘာဖြစ်လို့ဒီအများသုံးတဲ့အင်တာမှာအင်တာတက်ပြီးရင်လက်ဆေးပါဆိုပြီးရေးထားရတာလေဒီတိုင်းမှာအခုအန်ယူဂျီကလုံနေတယ်အမှန်တိုင်းပြောလို့ရှိရင်အခုအန်ယူဂျီမှာအရင်ဆုံးခေါင်းဆောင်ဝင်လုံနေတဲ့လူတွေအကုန်လုံးနော်သူဟာသူနေရာလိုချင်လို့ပဲလုံလို့ဘလို့ပဲလုံလို့ဒီလူတွေကိုချီကျူးတာရှိတယ်ဒီဆရာနာရှင်နဲ့တိုက်နေတဲ့အချိန်မှာဒီလူတွေကနေရာယူထားတယ်နော်ခေါင်းဆောင်လုတ်ထားပြီးဟေ့ဆိုလို့ရှိရင်သူတို့မိသားစုတွေသူတို့ပိုင်ဆိုင်မှုတွေသူတို့စီးပွားတွေဓာရီကိုနော်လူတကာကဟိုစစ်တပ်ကနေပြီးတော့သိမ်းတာတို့ဖြုတ်တာတို့ဒါမျိုးတွေလုံမဲ့အနစ်နာခံမှုတွေသူတို့ရှိပြီးတော့သူတို့ခေါင်းဆောင်လုပ်တာဒါကြောင့်မလို့ NUG ကိုအဖွဲ့အစည်းတစ်ခုအနေနဲ့เนาะအနစ်နာခံတဲ့သူတွေအဖြစ်နဲ့အများအားအတိအမှတ်ပြုတယ်ဒါပေမဲ့ပုံစံမဟုတ်တဲ့ကိစ္စကเนาะပုံစံမဟုတ်တဲ့ကိစ္စကပုံစံမဟုတ်တဲ့ကိစ္စပဲထပ်ပြောဦးမယ်เนาะ NUG မှာခေါင်းဆောင်လုပ်နေတဲ့သူတွေ NUG မှာခေါင်းဆောင်လုပ်နေတဲ့သူတွေနာမည်ခံတဲ့သူတွေဒီလူတွေဟာအနစ်နာခံတဲ့အထဲမှာပါသူတို့အိမ်ကြီးအသိခံရတယ်သူတို့မိသားစုတွေဒုက္ခရောက်တယ်နော်သူတို့ခမရတို့ပြောနေသလိုအန်ယူဂျီဝင်ကြီးအန်ယူဂျီဝင်ကြီးတာပြောနေတာသူတို့ရဲ့နောက်ကျောင်းတွေသူတို့မိသားစုတွေသူတို့ဘဝတွေဘလောက်အခက်ခဲရှိလဲဆိုတဲ့ကိစ္စကခမရတို့အကုန်လုံးသိနေတဲ့အတိုင်းသို့တော်ကျွန်တော်ပြောချင်တာကလုံနီးလုံဟန်မမှန်တဲ့ကိစ္စကြရင်လုံနီးလုံဟန်မှန်အောင်တော့ပြောတဲ့ကိစ္စကိုသူတို့ကလည်းနားထောင်တယ်သူတို့ကိုထောက်ခံတဲ့သူတွေကလည်းဟုတ်လားမဟုတ်ဘူးလားဆိုတဲ့ဟာကိုနော်ဟုတ်လားမဟုတ်ဘူးလားဆိုတဲ့ကိစ္စကိုသေသေးချာချာကိုကငါထောက်ခံတဲ့အဖွဲ့အစည်းရလုံနီးလုံခံဟုတ်လားမဟုတ်ဘူးလားဆိုတဲ့ကိစ္စကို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 စဉ်းစားဖို့လိုတယ်အခုလူတွေကနေပြီးတော့ဒါအခုဒါဗမာပြည်အကြောင်းပြောနေနေခင်ဗျားတို့ကမေးလွန်အကြီးလို့Israel နဲ့ Hamas ကိစ္စကိုခင်ဗျားတို့ကြားကြည့်လို့ရှိလို့ရှိရင်ကျွန်တော်ကတိတိကျကျမသိဘူးပွင့်ပွင့်လင်းလင်းပြောလို့ရှိရင်ဒါပေမဲ့ဒီမှာသတင်းတွေဝေဖန်နေတာရှိတယ်သတင်းတွေဝေဖန်နေတာရှိတယ် Israel အရေးကိုကြွန့်ကျင်နေတာရှိတယ် Israel တွေဟာ Palestine ရဲ့နယ်မြေကိုလှူတယ်လှူတယ်လှူတယ် Israel တွေကပွင့်ပွင့်လင်းလင်းပြောရင်ငွေရေးချေးရေးအနိုင်ကျင့်တယ်နော်လက်နက်အရအနိုင်ကျင့်တယ်ပေါ့ကျွန်တော်တို့ဗမာပြည်ကိုတရုတ်ကနေပြီးတော့လူဘာဝသလိုမျိုးပါလက်စတိုင်းတွေကိုအစ္စရေးကလုပ်တယ်ကျွန်တော်ထပ်ပြီးတော့ပြောဦးမယ်နော်အမကိုမောင်စောဖြူရေကျွန်တော်ထပ်ပြောမယ်ဒါသမိုင်းကိုအစာဆုံးတော့သိဖို့လိုတယ်ကျွန်တော်တို့ဗမာပြည်ကိုကျွန်တော်တို့ဗမာပြည်ကိုကျူးကျော်တရုတ်ကနေပြီးတော့ကျူးကျော်သလိုမျိုးအနိုင်ကျင့်သလိုမျိုးကျွန်တော်တို့ဗမာပြည်ကိုကျူးကျော်သလိုမျိုးအနိုင်ကျင့်သလိုမျိုးလူဘာဝသလိုမျိုးထက်တောင်ဆိုးတဲ့အမှုအကျင့်နေနဲ့အစ္စရေးကပါလက်စတိုင်းကိုလုတ်တယ်ပါလက်စတိုင်းကမခံနိုင်တဲ့အခါပြန်ပြီးတော့တုံ့ပြန်တဲ့အခါကျတော့
အကျန်းဖက်နီးနဲ့တုံ့ပြန်တယ်။ထပ်ပြောဦးမယ်နော်။တရုတ်ပြည်ကကျွန်တော်တို့ဗမာလူမျိုးတွေဗမာနိုင်ငံကိုဒုက္ခပေးသလိုမျိုးနော်အဲ့ဒါထက်တောင်ဆိုးတဲ့ဟာမျိုးနဲ့ပါလက်စတိုင်းတွေကိုဣသရေလအနိုင်ကျင့်တယ်။မခံနိုင်တဲ့အဆုံးမှာပါလက်စတိုင်းရလူတွေကပြန်ပြီးတုံ့ပြန်လာကလက်နက်ကင်ပြီးတုံ့ပြန်တယ်။ဟုတ်ပြီလက်နက်ကင်ပြီးတော့တုံ့ပြန်တယ်နော်အဲ့ဒီလိုတုံ့ပြန်တဲ့အခါမှာပါလက်စတိုင်းတွေကဣသရေလစစ်ခန်းတွေကိုတိုက်ပြီးဟေးဆိုလို့ရှိရင်လူတွေကဘာမှမဖြစ်ဘူးလူတွေကဘာမှမဖြစ်ဘူးနိုင်ငံရန်တကားလည်းပုံမလေးလေးပြောရင်အမေရိကန်နောက်မှာဣသရေလရှိနေတဲ့အခါလူတွေကဣသရေလနောက်မှာအမေရိကန်ရှိတယ်ပဲထင်နေတာတကယ်တမ်းကျတော့ဣသရေလနောက်မှာရုရှားဆိုတာကြီးရရှိခမရတို့ထပ်ပြောမယ်နော်ခမရတို့ဗမာပြည်ကလူတွေအများစုကပြောနေတာတွေရှိတယ်။ဣသရေလနောက်မှာအမေရိကန်ရှိတယ်၊ဥရောပရှိတယ်ဆိုပြီးပြောနေတာ။တကယ်တကယ်တမ်းဣသရေလနောက်မှာရှိနေတာကရုရှား။ရုရှားဂျူးသထေးတွေတော်တော်များများကရုရှားကနေပြီးတော့သွားတာ။နောက်ဆုံးကုတ်ကုံပြောလို့ရှိရင်ချယ်လ်စီပိုင်ရှင်အဟောင်းရှိတယ်။အေဗရာမိုဗစ်ဆိုတဲ့ဟာလဲဂျူးလူမျိုးပဲ။ရုရှားဂျူးပေါ့ဗျာ။အဲ့တော့ထားတော့ကျွန်တော်ပြောတာဂျူးတွေပါရှိတဲ့အခါကျတော့တော်ယုံတန်ယုံနိုင်ငံတွေကနော်ဒီလိုမျိုးဟာမတ်စ်တွေအကြမ်းဖက်တွေကိုဣသရေလကိုတိုက်မဲ့အကြမ်းဖက်တွေကိုကူညီကြတော့မှမကူညီနိုင်ဘူးအခုအချိန်ကာလကြတော့အဲ့လိုမဟုတ်တော့ဘူးဘာအဲ့လိုမဟုတ်တော့တာလဲဆိုတော့ဘာဖြစ်လို့အဲ့လိုမဟုတ်တော့တာလဲဆိုတော့အီရန်လိုရုရှားကစစ်ပွဲဖြစ်နေတဲ့အခါအီရန်ကိုတော့မှရုရှားမှီခိုရထပ်ပြောဦးမယ်နော်ရုရှားနဲ့ယူကရိန်းနဲ့စစ်ပွဲဖြစ်တဲ့အခါအီရန်ဆိုတဲ့နိုင်ငံကရုရှားရဲ့ဘယ်လိုပြောမလဲဆိုတော့ဟိုရုရှားကမှီခိုတဲ့နိုင်ငံလို့ဖြစ်သွားတယ်။အီရန်ဒရုန်းတွေနော်အီရန်ဒရုန်းတွေလိုဟာမျိုးတွေကအစရုရှားကနေမှားရေနံကိစ္စအစအီရန်နဲ့ညှိရဒီလိုမျိုးတွေဖြစ်တဲ့အခါရုရှားသည်မှီခိုအဆင့်လို့ဖြစ်သွားတယ်။ရုရှားသည်မှီခိုအဆင့်လို့ဖြစ်သွားနဂိုရုံကဆိုလို့ရှိလို့ရှိရင်ဣသရေလကိုဟိုစားပါလက်စတိုင်းကိုစော်ဒီတို့ဘာတို့ကကူညီတာတွေရှိတယ်။ဒါပေမဲ့စော်ဒီတို့နော်စော်ဒီနဲ့အခုဣသရေလနဲ့ကလည်းအဆင်ပြေသလိုဖြစ်နေတဲ့အခါကျတော့စော်ဒီကပုံမလင်းလင်းပြောလို့ရှိလို့ရှိရင်ဒီဟိုအာရဗ်နိုင်ငံတွေထဲမှာစော်ဒီကအလဲဆုံးပဲအာဂဇာနဲ့သူ့နိုင်ငံရဲ့ပုံရိပ်တွေကိုမြင့်တယ်သဘောပေါက်လားမသိဘူး။အဲ့တော့ဒီလိုအကြမ်းဖက်လုပ်ရက်တွေမှာနော်ဒီလိုအကြမ်းဖက်လုပ်ရက်တွေမှာစော်ဒီကနေပြီးတော့အလှူတွေလျှော့တယ်။လူတယောက်ချင်းသွားလှူရင်လှူလိုက်မယ်စော်ဒီအစိုးရကမကူညီတော့ဘူး။အဲ့တော့ထပ်ပြီးတော့ပြောရမယ်ဆိုလို့ရှိရင်ရုရှားကမှီခိုလိုနိုင်ငံအီရန်ရဲ့မှီခိုလိုနိုင်ငံဖြစ်တဲ့အခါမှာနော်ရုရှားကမှီခိုလိုနိုင်ငံဖြစ်သွားတဲ့အခါမှာဂျူးတွေအင်အားရော့သလိုဖြစ်တဲ့အခါမှာဒီပါလက်စတိုင်းအစွန်းရောက်တွေကဒါဣသရေလကိုဝင်ပြီးတော့ခြားတာပါလက်စတိုင်းလူမျိုးတွေနဲ့ဟာမတ်အစွန်းရောက်တွေနဲ့မတူဘူးနော်တည်တည်ချာချာခွဲပြောတာဗမာလူမျိုးနဲ့ဝီယားတုံနဲ့မတူသလိုမျိုးထပ်ပြောမယ်နော်ဗမာလူမျိုးဗုဒ္ဓဘာသာတွေနဲ့ဝီယားတုံနဲ့မတူသလိုမျိုးအခုဂါဇာမှာနေတဲ့ပါလက်စတိုင်းပြည်သူတွေကအနစ်နာတာမှန်တယ်เนาะဒုက္ခရောက်တာတွေမှန်တယ်သို့တော့အကြမ်းဖက်တဲ့အထဲမှာဒီပါလက်စတိုင်းပြည်သူတွေကမပါဘူးဒါပေမဲ့ယူကြောက်ဘူးကြောက်နေတော့ပါတာပေါ့ဗျာဟိုမှာဣသရေလကိုချပြီးရေးဆိုလို့ရှိရင်ထောက်ခံတဲ့လူတွေတော့ရှီကောင်းရှိလိမ့်မယ်သဘောပေါက်လားမသိဘူးကျွန်တော်ပြောတာပါလက်စတိုင်းပြည်သူတွေကတတ်တတ်ဟာမတ်လိုအကြမ်းဖွဲ့တွေကတတ်တတ်ဗမာဗုဒ္ဓဘာသာတွေကတတ်တတ်ဝီယားသူတို့ကတတ်တတ်ဒီလိုမျိုးခွဲဖို့တော့လိုတယ်အဲ့တော့ဘာဖြစ်လဲဆိုတော့အခုဖြစ်တဲ့ပြဿနာကသူတို့ဂီတဖြော်ပြပွဲမှာဟာမတ်စ်တရားဝင်ပြီးတော့ပြစ်တဲ့အခါပြည်သူလူထုတွေကြီးပဲထိတယ်လို့ဖြစ်ကုန်တာစစ်တပ်နဲ့မဆိုင်တော့အဲ့တော့ပြည်သူလူထုထိပြီးဟဲ့ဆိုလို့ရှိလို့ရှိရင်နိုင်ငံတကာရဲ့အမြင်မှာကဘလို့မှဒါကလက်ခံလို့မရဘူးပါလက်စတိုင်းပြည်သူတွေနော်ထပ်ပြောမယ်ပါလက်စတိုင်းပြည်သူတွေခံရတဲ့ဟာကိုလည်းပြည်သူလူတကပါလုံးကမကြိုက်တယ်လို့ဣသရေလမှာလာပြီးတော့နိုင်ငံတကာကပွဲတော်အကျင်းပနေတဲ့ပြည်သူလူထုသိပြီးဟေးဆိုလို့ရှိရင်လည်းဘသူမှမကြိုက်ဘူးအဲ့တော့မဟုတ်တာလုပ်တဲ့ကောင်ကဘာတွေလုပ်လဲထပ်ပြောမဟုတ်တာလုပ်တဲ့ကောင်တွေကဘာတွေလုပ်လဲဂျူးတွေကပါလက်စတိုင်းရဲ့ဂါဇာမှာတွားပြီးတော့နယ်မြေတွေကျူးကျော်တယ်ဂျူးတွေကနော်ဂျူးတွေကဣသရေလတွေကပါလက်စတိုင်းမှာနယ်မြေတွေတွားပြီးကျူးကျော်တယ်ဖျားကချက်ခတ်ခိုင်းလို့ဆိုပြီးတော့ဂျူးတွေကချက်မခတ်ဘူးထပ်ပြောမယ်နော်ဒါပြဿနာရဲ့အတိတ်အနဲ့ကိုပြောပြတာပါလက်စတိုင်းမှာပါလက်စတိုင်းမှာဣသရေလတွေကတွားပြီးတော့နယ်မြေတွေကျူးကျော်တယ်သူများအိမ်တွေတွားဖြတ်တယ်
ဖျားကဖြတ်ခိုင်းလို့ဖျားကခြံခတ်ခိုင်းလို့ဆိုပြီးတော့တွားမလို့ဒါပေမဲ့ဟားမတ်တွေကရော့ကတ်တွေနဲ့ပစ်တဲ့အခါကျတော့ဖျားဆိုပြီးတော့နာမည်တက်ပြစ်တယ်အဲ့တော့ဘာဖြစ်လဲအဲ့တော့ဘာဖြစ်လဲကိုကိုးွယ်တဲ့ဘာသာတရားကနာမည်ပြက်တာပေါ့ကိုကိုးွယ်တဲ့ဘာသာတရားကသူများအပြောခံရတာပေါ့ကျွန်တော်ပြောရတဲ့ဘယ်ဖျားမှရောက်ရော့ကတ်နဲ့ပစ်လိုက်စမ်းဘယ်ဖျားမှမခိုင်းဘူးထပ်ပြောမယ်နော်ကျွန်တော်ပြောမယ်ဘယ်ဖျားကမှရော့ကတ်နဲ့ပစ်တော့အနုမြူပုံကျဲတော့ဘယ်ဖျားမှမထားဘူးဘယ်ဖျားမှမခိုင်းဘူးဒါပေမဲ့ဗာဖြစ်ကိုကကမဟုတ်တာလုပ်ပြီးဖျားနာမည်တက်တဲ့အခါဘာသာရေးလဲနာမည်ပြက်တယ်ဟောအခုတကယ်တကယ်လဲချလဲချောပါလက်စတိုင်းပြည်သူတွေဘလောက်ဒုက္ခတွေရောက်ကုန်လဲခင်ဗျားတို့ထပ်ပြီးတော့ပြောပြအောင်ဣသရေလကနော်အခြေအနေကောင်းအောင်ဆိုပြီးပါလက်စတိုင်းပြည်သူတွေကိုသူတို့နိုင်ငံမှာအလုပ်လာလုပ်ခိုင်းတာပါလက်စတိုင်းမှာတကြက်ရတယ်ဆိုလို့ရှိရင်ဣသရေလမှာလာလုပ်ရင်10ရတယ်ဆိုတဲ့ဟာမျိုးတွေ ਨੇ သူတို့ကသူတို့ပါလက်စတိုင်းပြည်သူတွေ ਨੇ ဒီဣသရေလတွေ ਨੇ တော်တော်အဆင်ပြေနေတာဣသရေလကလည်းထင်တယ်စီးပွားရေးကောင်းပြီဟေ့ဆိုလို့ရှိလို့ရှိရင်ဒီလိုအကြမ်းဖက်မှုတွေသူတို့နိုင်ငံထဲမှာဒီလောက်ကြီးလုပ်မယ်မထင်တဲ့ဟာမျိုးပေါ့အဲ့တော့အခုဖြစ်ပြီဖြစ်တော့လက်ဘရွန်ဘက်ကလည်းဟစ်ဘိုလာတွေရနေပြီးတော့ဒီဣသရေလဘက်ကိုဖြစ်တယ်ဖြစ်စင်တော့ဣသရေလဆိုတဲ့နိုင်ငံကသူ့နိုင်ငံကိုကာကွယ်ဖို့အတွက်လူတိုင်းကိုစစ်ပညာသင်ပြီးတော့ဗမာတွေလိုမဟုတ်ဘူးလူတိုင်းကိုစစ်ပညာသင်ပေးထားတဲ့နိုင်ငံအဲ့တော့ပြဿနာတွေကဘလောက်ကြီးမလဲသိမလဲဆိုတာတော့ကျွန်တော်လည်းမသိအဲ့တော့ထပ်ပြီးတော့အခုဣသရေလနဲ့ပါလက်စတိုင်းအကြောင်းအရဒီလောက်နဲ့ပဲရက်တာပေါ့ဗျာနိုင်ငံတကာကတော့အခုလောလောဆယ်မှာဒီဟားမတ်အဖွဲ့တွေကပြည်သူလူထုကိုတတ်တဲ့အတွက်ဘာပဲပြောပြောဟားမတ်ကစတဲ့အတွက်ဣသရေလကိုတားကျင်အောင်မတားလို့မရဘူးဆိုတဲ့ပုံစံတွေတော့ဖြစ်ကုန်ပြီပေါ့နော်ဒါတာတွေကနောက်ပိုင်းမှာပြည်သူလူထုတွေဒုက္ခရောက်မဲ့ကိစ္စကိုပဲဆက်ပြီးတော့မျှော်လိုက်တော့ထပ်ပြောမယ်နော်ပြည်သူလူထုတွေဒုက္ခရောက်မဲ့ကိစ္စကိုဆက်ပြီးတော့မျှော်လိုက်တော့ပါလက်စတိုင်းတကယ်ပါလက်စတိုင်းနိုင်ငံသားတွေเนาะပါလက်စတိုင်းပြည်သူတွေဒုက္ခရောက်မဲ့ကိစ္စကိုဆက်ပြီးတော့မျှော်လိုက်တော့အဲ့ဒီအတိုင်းပဲဣသရေလပြည်သူတွေဒုက္ခရောက်မဲ့ကိစ္စကိုလည်းကျွန်တော်တို့ကဆက်ပြီးတော့မျှော်လိုက်တော့ဘယ်သူမှတားလို့မရတော့ဘူးဣသရေလကလည်းနောက်ဆိုလို့ရှိလို့ရှိရင်ဘယ်လိုဖြစ်မလဲဆိုလို့ရှိရင်ဂျိုတင်ကာကွယ်တဲ့ကိစ္စနဲ့ပေါ့တစ်ခါပြီးတစ်ခါပြီးဆက်တော့မှာပေါ့ဗျာအဲ့တော့ထားအဲ့တော့ကျွန်တော်တို့ဗမာပြည်အကြောင်းကိုဆက်ပြောအောင်ကျွန်တော်တို့ဗမာပြည်မှာအခုရေတွေကလည်းကြီးနေပြီပြည်သူတွေကလည်းဒုက္ခရောက်ပြီရေကြီးတယ်ဆိုတာကြီးတိုင်းကောင်းနေတဲ့ကိစ္စမဟုတ်ဘူးအခုလိုမျိုးစပားရိတ်ချိန်တို့လေရိတ်ချိန်တို့ဟာမျိုးမှာရေတွေကြီးတဲ့မိုးတွေရွာတယ်ဆိုလို့ရှိလို့ရှိရင်လေတွေစပားတွေပြတ်ဖို့ရှိသေးတယ်ကျွန်တော်တို့ကဟိုလေသမားတာသမီးတွေနော်ကျွန်တော်အဖိုးအဖွားတွေဆိုလို့ရှိရင်လေလောက်တာတို့အိုးဖုတ်တဲ့လုပ်ငန်းလုပ်တာတို့နော်အင်းလောက်တာတို့ကိုင်းလောက်တာတို့ခင်ဗျားတို့အခုပြောလို့ရှိရင်အခုချိန်အင်းတွေဖွားရမယ့်အချိန်မှာရေတွေတအားတက်ပြီဆိုငါးတွေပါသွားတာဘာတစ်ခုမှကောင်းတဲ့ကိစ္စရှိတာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ကဒီတော်လိုင်းရေးရရေရှင်းနေမယ်ရေရှင်းနေမယ်ဟေ့ဆိုလို့ရှိလို့ရှိရင်ကျွန်တော်တို့မှာပြဿနာကလည်းပို့ပြီးတော့ကြီးလာမှာထပ်ပြောမယ်နော်ဒီပြဿနာကြီးရေရှင်းလာမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီဘယ်လိုပြောမလဲဒီတော်လိုင်းရေးကြားနေသည်ကိုကျွန်တော်တို့ပြဿနာတွေကလည်းဖြစ်လာမှာဒီအတိုင်းပဲဒီတော်လိုင်းရေးကြီးကိုသိတယ်မလားဟိုဘယ်လိုပြောမလဲဆိုလို့ရှိလို့ရှိရင်ဟိုလူမပါဘူးဒီလူမပါဘူးဆိုပြီးတော့လည်းလုံနေလို့ရတာမဟုတ်ညီညွတ်ရေးဆိုတဲ့ကိစ္စကိုပြောဖို့ထက်ကျွန်တော်ထပ်ပြောမယ်နော်ညီညွတ်ရေးဆိုတဲ့ကိစ္စကိုပြောဖို့ထက်ငါဘာလုပ်မလဲငါဘာလုပ်တဲ့နဲ့လဲငါဘာလုပ်မလဲဆိုတဲ့ကိစ္စကိုကိုဟာကိုဆုံးဖြတ်တာကအရေးကြီးတယ်ကျွန်တော်ထပ်ပြီးတော့ပြောမယ်နော်ညီညွတ်တာတွေမညီညွတ်တာတွေထက်ငါဘာလုပ်မလဲငါဘာလုပ်တဲ့နဲ့လဲငါဘာလုပ်ရမလဲဆိုတဲ့ကိစ္စကိုကျွန်တော်တို့အခုတကယ်တော်လှန်ရေးထဲမှာပါနေတဲ့သူတွေကတည်တည်ချာချာစဉ်းစားဆုံးဖြတ်ပြီးကိုလုတ်တဲ့အလုပ်ကိုကိုလုတ်ဖို့ကိစ္စအရေးကြီးတယ်အဲ့တော့ဒီဆက်အာဏာရှင်တွေနဲ့ပတ်သက်တဲ့ကိစ္စတွေပြောမယ်ဟဲ့ဆိုလို့ရှိရင်ဆက်အာဏာရှင်တွေဟာအခုအချိန်ထိမင်းအောင်လှိုင်ပဲဖြစ်ဖြစ်သိမ့်စိန်ပဲဖြစ်ဖြစ်ဒေါ်အောင်ဆန်းစုကြည်ပဲဖြစ်ဖြစ်တန်းရွှေပဲဖြစ်ဖြစ်သူတို့မှာတန်ယုံနေရှိသူတို့မှာတန်ယုံနေရှိသူတို့တန်ယုံနေရနေပြီးတော့ဘယ်နိုင်ငံကတော့ငါတို့ဗမာပြည်ကိုဘလို့သဘောထားတယ်ဘယ်နိုင်ငံရဲ့သတင်းစာကတော့ငါတို့ဗမာပြည်အကြောင်းကိုဘလို့ရေးနေတယ်ဆိုတဲ့ဟာကိုเนาะမင်းအောင်လိုက်
သိရောသိတယ်ဘာဖြစ်လို့သူတို့တန်မတ်တွေထားတယ်ဆိုတာလည်းကညာမှာခင်ဗျားလည်းဟိုကတော့ပါရဲ့ဘယ်လိုပြောမလဲဟိုဟမ်ဘာဂါစားဖို့သူတန်ရုံသွားဖွင့်ထားတာမဟုတ်ကျွန်တော်ထပ်ပြီးတော့ပြောမယ်နော်မင်းအွန်လိုင်းတို့ပါအခုလောလောဆယ်တန်ယုံတွေဖွင့်ထားတာအမေရိကမှာလည်းရှိတယ်အင်္ဂလန်မှာလည်းရှိတယ်ဥရောပမှာလည်းရှိတယ်ဟိုအာရပ်မှာလည်းရှိတယ်အာရှမှာလည်းရှိတယ်မင်းအွန်လိုင်းဖွင့်ထားတဲ့တန်ယုံတွေကဟမ်ဘာဂါစားဖို့လို့အရက်ပေါက်ဖို့လို့ဆိုပြီးတော့သူ့တန်အမတ်တွေဟိုခန့်ထားတာမဟုတ်အမေရိကန်အစိုးရငါတို့ဗမာပြည်အပေါ်မှာဘယ်လိုစကားပြောနေလဲဟာဝါရှင်တန်ပို့စားတော့ဘယ်လိုတွေစာရေးလိုက်တယ်ဟဲ့အဲ့ဒီတန်အမတ်တွေကအဲ့ဒါတွေကိုမိုးလင်းလာနဲ့ဖတ်ပြီးသွားလို့ရှိရင်နော်ဘယ်လူကတော့ဘယ်လူပြောပါလဲဟာအမေရိကန်နိုင်ငံမှာတော့ဘယ်ကောင်ဘယ်ဗမာကတော့ဘယ်အစိုးရနဲ့တွေ့နေပါပြီဆိုတာအများတန်းသတင်းပို့နေတာအဲ့တော့ခမားတို့ပြောနေသလိုအောက်ခြေကမင်းအွန်လိုင်းကတော့မသိပါဘူးအောက်ခြေကတော့သတင်းမပို့ပါဘူးဆိုတဲ့ဟာဟုတ်ကောမဟုတ်ဘူးမင်းအွန်လိုင်းဆိုတဲ့ကောင်ကအကုန်သိတယ်ကဒါဘီဘယ်လိုသိတယ်ဆိုတာကျွန်တော်တို့မသိခင်မင်းအွန်လိုင်းကကြိုသိတယ်စတန်ဟူစိန်ဘယ်လိုဘဝပြတ်တယ်ဆိုတာကျွန်တော်တို့မသိခင်မှာမင်းအွန်လိုင်းကကြိုသိတယ်တန်းရွှေကကြိုသိတယ်။သိမ့်ဆိုင်ကကြိုသိတယ်။အဲ့တော့ဒီလိုသိနေတဲ့ကောင်တွေဖြစ်တဲ့အတွက်နော်ဒီလိုဘလို့အဲ့လိုမျိုးသိနေတဲ့ကမ္ဘာလုံးမှာဘာဖြစ်နေလဲအာနာရှင်တွေဘလို့ဖြစ်နေတယ်ဆိုတာကိုသိတဲ့အတွက်ဒီကောင်တွေကဘသူသိသိငတိမသိဖို့ပဲရည်ကြီးတယ်ခမားသိသိငိမ့်ချောင်းပဲသိသိမိုးစောနိုင်ပဲသိသိဟိုလက်စွပ်ပဲသိသိဟိုဒိုးကြီးပဲသိသိဘသူသိသိငါမသိဖို့အရေးကြီးတယ်ငါမိသားစုမသိဖို့အရေးကြီးတယ်ဆိုတဲ့ဟာကိုမင်းအွန်လိုင်းကိုခေါင်းထဲမှာရှိထားပြီးသားအဲ့တော့ခမားတို့တစ်ချိန်လုံးကပြောနေသလိုဟာအမှန်တရားကိုပြောတယ်ဒေါအောင်ဆန်းစုကြည်တို့လက်ထက်မှာလည်းအမှန်တရားကိုပြောပြီးဟေးဆိုလို့ရှိရင်အငုံစိတ်တွေအငုံစိတ်တွေအပြောင်စိတ်တွေဆိုပြီးတော့ကျွန်တော်ပြောပြမယ်နောက်ဆုံးတစ်ချက်ကိုကျွန်တော်ပြောပြမယ်အခုတမရခိုင်တိုင်းရင်းသားတွေကြည်နေတယ်ယမဝတီတို့နော်တာလီစွပါတို့ပါတို့ကိုပြောပြမယ်ရခိုင်တက်တော်အေးအေးကိုဘာဖြစ်လို့စစ်တပ်ကကြောက်တယ်လဲရခိုင်တက်တော်အေးအေးကိုဘာဖြစ်လို့အိန္ဒိယကကြောက်တယ်လဲခင်ဗျားတို့ကိုထပ်ပြောမယ်အာနာရှင်ဆိုတဲ့ကောင်ကလုတ်ပြတဲ့လူကိုကြောက်တယ်အာနာရှင်ဆိုတဲ့ကောင်ဟာလုတ်ပြတဲ့ကောင်ကိုကြောက်တယ်အိန္ဒိယဒီတမလားဆောက်လုပ်ရေးလာလုပ်တဲ့ကောင်တွေအကုန်ဆောက်လုပ်ရေးလာလုပ်တဲ့မှအင်ဂျင်နီယာတွေရောပါလေရောအေအေကနေပြီးတော့ပြန်ပေးဆွဲပေးလိုက်။အမတောင်ပေါ်ခေါ်သွားရင်မျိုးပါကန်းသွားတယ်။ခါတော့လူတယောက်တည်သွားတဲ့ဟာကိုကျွန်တော်ဟိုဝမ်းတာလို့ပြောတာမဟုတ်ဘူး။လှုပ်ပြလိုက်တော့ပါဖြစ်တယ်။အိန္ဒိယကောင်တွေလည်းအေအေကိုကြောက်တယ်။နောက်ဆုံးကုန်ကုန်ပြောလို့ရှိရင် NLD ကလွှတ်တော်အမတ်တွေကိုပါခေါ်ပြီးနှဖုံရိုက်ပေးလိုက်တော့အဲ့ဒီ NLD လည်းအေအေကိုကြောက်တယ်။နောက်ဆုံးအခုဒေါက်တာအေးမောင်ပါတီရဟိုဗာလဲအဲ့ရခိုင်အမျိုးလားရခိုင်ဖခင်ပါတီရလားအဲ့ဒီကဟိုလွတ်တော်ကိုယ်စလဲယူသလိုကြောင်းသလိုလုံနေတဲ့လူပါဖမ်းထားပေးလိုက်တော့အေအေကိုကြောက်ဒါပေမဲ့အေအေကဗမာပြည်တပြည်လုံးနဲ့ဆိုင်တာမဟုတ်ဘူးအေအေကသူအာရကပြည်အာရကနိုင်ငံမှာပဲသူဟာသူအုပ်ချုပ်နေတာသူလုံနေတာအဲ့တော့ကိုလွေတဲ့နေရာမှာကိုကဘလို့အုပ်ချုပ်မလဲကိုကဘလို့သွားမလဲဆိုတဲ့ကိစ္စကိုသေးသေးချာချာစဉ်းစားတတ်ပြီဟေ့ဆိုရင်ဒီတော်လန်ကြီးကအောင်ဖို့မပြောနဲ့အောင်ပြီးတဲ့အပြင်မှာတီဆောက်ဖို့အတွက်ကလမ်းနေရာမဝေးတော့အဲ့တော့ကျွန်တော်ဒီလောက်ပြောနေတယ်ပဲညီကုန်းချုပ်ပါတယ်ကျွန်တော်လည်းအလုပ်ဆက်ပြီးတော့သွားအောင်မလို့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်အခုဒီ live ကိုကြည့်ပြီးတဲ့သူတွေအကုန်လုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်လည်းထပ်ပြီးတွေ့ကြသေးတာပေါ့အဲ့တော့ဒီနောက် live တစ်ခုမလာခင်မှာပြည်သူလူထုကိုပြောချင်တာကတော့အသက်ကိုညံဆောင်ပါတယ်တယောက်နဲ့တယောက်ဖေးမကူညီကြပါကိုချင်းစာတရားထားကြပါနော်ပြီးသွားလို့ရှိလို့ရှိရင်တော့ဒီစစ်အာဏာရှင်စနစ်ကိုရင်ထဲအသေးသေးရနေပြီးတော့ဘာကြောင့်မုန်းနေလဲဆိုတာကိုအရင်သိအောင်လုပ်ပြီးတော့မုန်းတတ်ကြပါစေတိုက်နိုင်ကြပါစေလို့ပြောနေညီကုန်းချုပ်ပါတယ်အားလုံးကျေးဇူးများတင်ပါတယ်အဘော